တရားနာပြည့်တဲ့အားလုံးစိတ်ကိုယုတ်ကိုချမ်းသာကြပါစေလို့ဦးဇင်းကဥစွာမေတ္တာပို့တာပါပဲဒီလောက်ကလေးသိရင်မဆိုးပါဘူးလို့အမိပေးထားတဲ့တရားလေးတစ်ပုဒ်ကိုဟောကြားနာကြရအောင်တရားမဟောခင်ဦးဇင်းတို့တရားနာပြည့်တဲ့တွေကိုဦးဇင်းကပုံမြင်လေးတစ်ပုဒ်လောက်ပြောပြအောင်ဂျပန်နိုင်ငံမှာဖြစ်ခဲ့တဲ့ပုံမြင်လေးပေါ့ဂျပန်ပြည်မှာဗုဒ္ဓဘာသာမထွန်းကားခင်ထွန်းကားနေတဲ့ခိုင်ရမေကြီးခိုင်နဲ့သွေးထိုးမရီမေကငယ်လုံကြီးတင်ဆန်ကာကြီးမေကြီးအဲ့ဒီမေကြီးခိုင်ကဘာတွေကျင့်လဲဆိုတဲ့အခါကျတော့တမထတရားတွေဘာတွေကျင့်တာပေါ့တမထတရားကျင့်နေဆိုတာလည်းပဲနိဗ္ဗာန်ရောက်ကြအောင်အကျင့်နေတော့ဘာမှမဆိုင်ပါဘူးသူတို့တွေတိုင်းလို့ဘာလို့ကစားတဲ့အခါစိတ်တည်ငြိမ်အောင်ဆိုပြီးတော့မှကျင့်တာအဲ့ဒီလိုမေကြီးခိုင်ထွန်းကားနေတဲ့အချိန်မှာပဲဦးဇင်းတို့ဗုဒ္ဓဘာသာရောက်လာဗုဒ္ဓဘာသာရောက်လာတဲ့အခါကျတော့ဗုဒ္ဓဘာသာဘုန်းကြီးတွေကဗုဒ္ဓဘာသာရဲ့အစုံအမတွေဟောရင်းပြောရင်းနဲ့ဂျပန်ပြည်သူပြည်သားတွေရဲ့ပါဇက်ဖျားမှာဗုဒ္ဓဘာသာရဲ့ဟိဗုဒ္ဓဘာသာရဲ့ဟိဆိုပြီးတော့မှရည်ပန်းစားလာရည်ပန်းစားလာတဲ့အခါကျတော့အရင်ရှိနေပြီးသားမေကြီးခိုင်ဘုန်းကြီးတွေကတိတ်ပြီးမကျေနပ်တော့ဘူးအစင်လာကြီးမားခဲ့တဲ့ငါတို့မေကြီးခိုင်တဲ့ဗုဒ္ဓဘာသာကဘာမှန်းတာလုံလို့လဲကွာလာသွားမယ်သွားမိမယ်ဆိုပြီးတော့မှမေကြီးခိုင်ဘုန်းကြီးတွေကဗုဒ္ဓဘာသာဘုန်းကြီးတွေရှိတဲ့ရှိကိုချီတက်ခိုင်တာဟိုရောက်တဲ့အခါကျတော့ရှင်ကြီးကြီးတိမ်တိမ်မှုမှုပဲပဲမေကြီးခိုင်ဘုန်းကြီးတွေကဗုဒ္ဓဘာသာဘုန်းကြီးတွေကိုစာပြီးမေးလိုက်တယ်အရှင်ဘုရားတို့ဗုဒ္ဓဘာသာရဲ့လိုရင်းအနှစ်ချုပ်ကိုပြောပြဆမ်းပါတဲ့အဲ့တော့ဦးဇင်းတို့တရားနာပြည့်တတ်တယ်လည်းပဲဗုဒ္ဓဘာသာရဲ့လိုရင်းအနှစ်ချုပ်ပြောပြပါဆိုလို့ရှိရင်ဘယ်လိုဖြစ်မလဲအဲ့တော့လှုပ်ခနဲဆိုရင်တော့ကြောင်းသွားတတ်တယ်ငါးပါးသီလထင်လို့ထင်တရဏဂုံသုံးပါးထင်လို့ထင်နော်အဲ့တော့တကယ်တမ်းကျတော့မဟုတ်ဘူးလေမြတ်စွာဘုရားပထမဆုံးအကျင့်တာဝကတဏိပါတာလို့ခေါ်တဲ့ပထမအကျင့်စီဝဲကြီးမှာမြတ်စွာဘုရားဟောခဲ့တဲ့တရားတပ္ပပဒအာကရဏံကုတလတုပတံပရာသစိတ္တပရိယောတပနံဧတံဗုဒ္ဓနာသာတနံအကုသို့မပြုနဲ့ကုသို့တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားအလုံးကြောက်ဥပါတယ်မကောင်းမှုရှောင်ဖြူအောင်စိတ်ကိုထားအဲ့တော့မြမလိုတိုက်ရိုက်ပြန်မယ်ဆိုလို့ရှိရင်တော့အကုသို့မပြုနဲ့ကုသို့တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားဒီသုံးချက်ပေါ့အဲ့တော့စောစောကပြောခဲ့တဲ့ဦးဇင်းရွတ်ပြတဲ့ခါတာလေးကိုရွတ်ပြပြီးတော့မှဦးဇင်းတို့ဗုဒ္ဓဘာသာဘုန်းကြီးကအကုသို့မပြုနဲ့ကုသို့တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားဒါဗုဒ္ဓဘာသာရဲ့လူရင်းအနှစ်ချုပ်ပါပဲအဲ့ဒီလိုလဲပြောလဲပြရောမေကြီးခိုင်းဘုန်းကြီးကဗာပြန်ပြောလဲဆိုတော့ဒါမြန်ကွာအထူးဆန်းလို့လို့ဒီတရားမျိုးတို့ရှင်းနေတာတွေကတည်တယ်အဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာဘုန်းကြီးကလည်းပြန်ပြောတယ်ဟုတ်တယ်လူရင်ချင်းမှန်လို့ရှင်ဒီတရားမျိုးရှင်းနေတာတွေကတိနေတယ်ဆိုတာဖြစ်နိုင်တယ်ဒါပေမဲ့အရှင်ဘုရားကအသက်80ရှိပြီအကုသို့မပြုနဲ့ဆိုတဲ့အတိုင်းမပြုဘဲနေနိုင်ပြီလားကုသို့တရားတွေပြုဆိုတဲ့အတိုင်းကုသို့တရားတွေကိုနေ့စဉ်ပြုနိုင်ပြီလားမိမိရဲ့စိတ်ကိုအိတ်တာမစ္စရိယာစားတဲ့အညစ်အကြေးတွေမကန့်ညှိအောင်ဖြူစင်အောင်ထားဆိုတဲ့အတိုင်းထားနိုင်ပြီလားအဲ့ဒီလိုလဲမေးလဲမေးရောမေကြီးခိုင်းဘုန်းကြီးမပြေတတ်တော့ဘူးဘာဖြစ်လို့လဲဆိုတဲ့အခါကျ तू ကအသိပဲရှိတာအကျင့်ရှိရလားအကျင့်မရှိဘူးအဲ့တော့ဒီပုံရှင်လေးမှာဦးဇင်းပြောချင်တာကဗုဒ္ဓဘာသာရဲ့လူရင်းနှစ်ချုပ်ပါဗုဒ္ဓဘာသာရဲ့လူရင်းနှစ်ချုပ်ကအကုသို့မပြုနဲ့ကုသို့တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားဒီသုံးချက်ပဲအဲ့တော့အမှန်တော့ဗုဒ္ဓဘာသာဝင်တယောက်အနေနဲ့ဒီသုံးချက်သိလိုက်တာနဲ့တော်တော်ကိုလုံလောက်သွားပြီဝိသုဒ္ဓိမတ်တွေမောင်းသေးလို့အဘိဓမ္မာတွေမောင်းသေးလို့တိကာကျော်တွေမောင်းသေးလို့ဘာမှအားကန့်စရာမလိုဘူးအောင်ရင်တော့ပိုကောင်းတာပေါ့ဒီသုံးချက်သိလိုက်တာနဲ့လုံလောက်သွားပြီဟိုဗုဒ္ဓဘာသာတယောက်ရဲ့ဘွားခီလန်တစ်ယောက်မှာဒီသုံးချက်ကလေးကိုပဲ깟ထားအောင်ပါအဲ့တော့ဒါကြောင့်ကိုကဘာပဲလှုပ်လှုပ်ဘာပဲပြောပြောဘာပဲတွေးတွေးဒီသုံးချက်နဲ့ပဲညှိကြည့်ရမှာဒီသုံးချက်နဲ့ညှိရင်လှုပ်လိုက်မညှိဘူးဆိုလို့ရှိရင်တော့မလှုပ်နဲ့တော့အဲ့တော့တခါတလေဦးဇင်းတို့တရားနာပြည့်တည်ဘဝမှာဆုံးဖြတ်ရခက်လက်အတွက်ပြဿနာတွေဘာတွေကျုံးမနေရဘူးလားကျုံးနေရတယ်အဲ့ဒီလိုကျုံးနေရတဲ့အခါမျိုးမှာဒီသုံးချက်နဲ့ပဲညှိကြည့်ရမှာအကုသို့မပြုနဲ့ကုသို့တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားဒီသုံးချက်နဲ့ညီလားညီတယ်ဆိုလို့ရှိရင်လှုပ်ချလိုက်မညီဘူးဆိုလို့ရှိရင်တော့မလှုပ်နဲ့တော့အဲ့တော့ဒီသုံးချက်ကိုပဲကိုကကင်ထားမှာအဲ့တော့ဦးဇင်းတို့တရားနာပြည့်တဲ့ရိတ်တာဒီဘာဒီဝင်တဲ့အခါတရားဒီဘာဒီမစစ်ဘူးလားစစ်တယ်တရားရိတ်တာဝင်လို့တရားစစ်တာစစ်တာတပိုင်းပေါ့ကိုကလည်းပဲကိုကိုညတိုင်းညတိုင်းအိတ်ခါနေပြီဆိုလို့ရှိရင်နဖူးပေါ်လက်တင်ပြီးတော့မှတရားစစ်ရမှာဘလို့ဆက်ရမလဲဆိုတဲ့အခါကျတော့စောစောကပြောခဲ့တဲ့ဗုဒ္ဓဘာသာရဲ့လူရင်းအနှစ်ချုပ်ကလေးကိုကိုင်းပြီးတော့မှဆက်ရမှာเนาะအဲ့တော့ငါဒီနေ့အကုသို့တွေမပြုဘဲနေနိုင်ရဲ့လားကုသို့တရားတွေကိုပြုပြရဲ့လားမိမိရဲ့စိတ်ကိုဖြူစင်အောင်ထားပြရဲ့လားဒီသုံးချက်နဲ့ပဲဆက်ရမှာเนาะအဲ့တော့ဆက်လိုက်တယ်ဆက်လိုက်တဲ့အတွက်ဒီနေ့အကုသို့တွေကိုမပြုဖြစ်ဘူးကုသို့တရားတွေကိုပြုပြတယ်မိမိရဲ့စိတ်ကိုဖြူစင်အောင်ထားပြတယ်ဆိုရင်เนาะဒီနေ့အတွက်ဈေးစကားနဲ့ပြောမယ်ဆိုရင်เนาะဘာဖြစ်သွားတာတော့ညက်သွားတာเนาะ
အဲ့တော့ထပ်စစ်လိုက်ထပ်စစ်တဲ့အခါအကုသိုလ်တွေမပြုဘဲနေနိုင်ရဲ့လားကုသိုလ်တရားတွေပြုပြရဲ့လားမိမိရဲ့စိတ်ကိုဖြူစင်အောင်ထားပြရဲ့လားနော်စစ်လိုက်တယ်စစ်လိုက်တော့အကုသိုလ်လည်းမပြုပြဘူးကုသိုလ်တရားလည်းမပြုပြဘူးဒီလိုပဲတာရီသမီးတွေနဲ့တနေ့တာအချိန်ကုန်သွားတယ်ဆိုလို့ရှိရင်နော်ဒီနေ့အတွက်စေစကားနဲ့ပြောမယ်ဆိုရင်ဘာဖြစ်သွားတာတော့ရှုံးသွားတာနော်အဲ့တော့ဥစဉ်တို့တရားနာ
ညံ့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 တော့ကြိုးစားမှာပဲအဲ့တော့ဦးဇင်းတို့တရားနာပြည့်တတ်တွေဦးဇင်းကမေ့ကြည့်အောင်လူတယောက်ရဲ့ဘဝမှာကုသိုလ်နဲ့အကုသိုလ်ဘယ်တရားအရေးကြီးဆုံးနော်အေးဒါမှအဲ့တော့ကုသိုလ်တရားအရေးကြီးဆုံးဒီလိုပဲပြောလိုက်မှာပဲအဲ့တော့စောစောကပြောခဲ့တဲ့ဗုဒ္ဓဘာသာရဲ့လူဝင်နှစ်ချက်ကိုပြန်ပြောကြည့်ပါဦးအကုသိုလ်မပြုနဲ့ကုသိုလ်တရားကိုပြုရပြီနော်အဲ့တော့အဲ့ဒီမှာဘ
ုဘယ်တရားအရေးကြီးဆုံးနော်အကုသိုလ်အကုသိုလ်ကအရေးကြီးဆုံးပဲအကုသိုလ်မဖြစ်ဘူးပထမဥစားပေးကုသိုလ်ဖြစ်ဖို့ဒုတိယဥစားပေးဆိုလိုတာကကုသိုလ်မဖြစ်ရင်နေပါစေအကုသိုလ်မဖြစ်အောင်နော်အစထောင်ဆင်းရမယ်ဟိုကုသိုလ်မလုပ်လို့ကုသိုလ်မရရုံပဲရှိမယ်အကုသိုလ်လုပ်လို့ကတော့အကုသိုလ်ရဲ့အပြစ်တရားတန်းစီမနေဘူးလားတန်းစီနေတယ်အဲ့တော့လူတယောက်ရဲ့ဘဝမှာကုသိုလ်နဲ့အကုသိုလ်မှာအကုသိုလ်ကအရေးကြီးဆုံးအဲ့ဒါကိုရှင်းထဲမှာထည့်ထားရပါเนาะအဲ့တော့ကိုကအကုသိုလ်ရဲ့သဘောလေးကုသိုလ်ရဲ့သဘောလေးလွင်းအနှစ်ချုပ်လောက်သိထားမယ်ဆိုလို့ရှိရင်လည်းပဲမစိုးပါဘူးအဲ့တော့စာထဲမှာတော့အကုသလံတာဝဇဒုက္ခဝိပါကလက္ခဏံအလုံးကြဘူးနေတာပဲအကုသိုလ်ဆိုတာအပြစ်နဲ့တကွာမကောင်းကျိုးကိုပေးခြင်းလက္ခဏာရှိတယ်နောက်တစ်ခါကုသလံအနာဝဇဒုက္ခဝိပါကလက္ခဏာကုသိုလ်ဟာအပြစ်မရှိကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိတယ်အဲ့တော့ကိုကတခါတလေအကုသိုလ်စိတ်ဖြစ်တဲ့အခါပဲဖြစ်ဖြစ်အကုသိုလ်ပြုခြင်းနဲ့စိတ်ပေါက်တဲ့အခါပဲဖြစ်ဖြစ်ဒါလေးကိုညွတ်နေလိုက်လို့ဆိုလို့ရှင်လည်းပဲအကုသိုလ်ကပျောက်သွားတာများပါတယ်နော်အကုသလံတာဝဇဒုက္ခဥပါကလက္ခဏာအကုသိုလ်ဟာအပြစ်နဲ့တကွာမကောင်းကျိုးကိုပေးခြင်းလက္ခဏာရှိတယ်အကုသိုလ်ဟာအပြစ်နဲ့တကွာမကောင်းကျိုးကိုပေးခြင်းလက္ခဏာရှိတယ်အဲ့ဒီလို၃ခါလောက်လေးညွတ်လိုက်တယ်ဆိုလို့ရှင်အကုသိုလ်ပြုခြင်းစိတ်ကညော့သွားတာများပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒါဘုရားဟောထားတဲ့ပါဠိတွေဆိုတဲ့အခါကျတော့မြတ်စွာဘုရားဟောထားတဲ့တရားလေးတွေကိုပြန်ပြီးတော့မှအောင်ပြုလိုက်လို့ရှိလို့ရှင်အကုသိုလ်ပြည့်စုံရင်စိတ်ကယော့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 သွားတာပဲအဲ့တော့ပြောချင်တာကဒီနေရာမှာဗုဒ္ဓဘာသာရဲ့လွင်အနှစ်ချုပ်အဲ့တော့ဗုဒ္ဓဘာသာရဲ့လွင်အနှစ်ချုပ်ကအကုသိုလ်မပြုနဲ့ကုသိုလ်တရားကိုပြုမိမိရဲ့စိတ်ကိုဖြူစင်အောင်ထားဒီ၃ချက်လောက်တိလိုက်တယ်ဆိုလို့ရှင်လည်းပဲမစိုးပါဘူးအဲ့တော့ကိုယ့်ရဲ့ဘဝခီလန်တစ်ယောက်ကိုဒီ၃ချက်ကလေးကိုပဲဂင်ထားလိုက်ရမှာအဲ့တော့ဘာပဲလှုပ်လှုပ်ဘာပဲပြောပြောဘာပဲတွေးတွေးဒီ၃ချက်နဲ့ပဲညှိကြည့်ဒီ၃ချက်နဲ့ညှိတယ်ဆိုလို့ရှင်เนาะလှုပ်ချလိုက်တော့မညှိဘူးဆိုလို့ရှင်เนาะမလှုပ်နဲ့တော့ကဲဒီလောက်ဆိုလို့ရှင်เนาะအသင့်အတန်ပြည့်စုံတော့ပါပြီဦးဇင်ဒီနေ့တရားဟောပြောတော့ကုသိုလ်ကောင်းမှုအဖို့ပါကဒီနိဗ္ဗာန်ကြီးအထောက်ပံ့ဖြစ်ပါစေလို့ဆုတောင်းရင်ဦးဇင်ရဲ့တရားဟောပြောမှုကိုဒီမှာပဲညှိကုန်ချုပ်ပါတယ်သာဓုသာဓုသာဓု